ไอ้นี่ชินุไอ้นี่ชินุไอ้นี่တော့မရှိဘူးဘာမှမပြောရှိไอ้ချင်းလုံးไอ้ချင်းလုံးไอ้ချင်းကိုယ့်ရင်ကိုပြန်ရည်လေไอ้ရှေ့လာអော်နေရလေไอ้นี่ชินุကြိုက်တဲ့ခွေးလေးများရှိရင်လွတ်ပေးပါလို့ကြိုက်တဲ့ခွေးတော့မရှိဘူးဘယ်နေဖြိုးပဲရှိတယ်ပါလေသူများလာတာမနာလို့ဖြစ်နေတာဘာမှမလုပ်